အားလုံးမင်္ဂလာပါရှင်ကျွန်မတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မတို့ channel ကနေတင်ဆက်ပေးမှာကတော့အခြေခံဥပဒေကိုကျော်လွန်ရေးစစ်ကောင်စီကတပ်တန်း6လထပ်တော်ကာလောင်စည်းဝေးနိုင် LD2 သမရဟင်းဒီပန်ထရီယူတက်ရောက်ထောက်ခံဆွဲတဲ့တင်ကိုတင်ဆက်ပေးမှာပါအကြောင်းမျိုးမျိုးပြကဆွဲဆန့်ထားတဲ့အရေးပေါ်ကာလတပ်တန်းကုံဆုံးပြီးနောက်စစ်ဘုချုပ်များဦးဆောင်ကနေပြည်တော်၌ယနေ့ဇူလိုင်လ31ရက်နေ့ပြုလုပ်ခဲ့သောကာကွယ်ရေးနှင့်လုံခြုံရေးကောင်စီစည်းဝေးခေါ်ကစစ်ကောင်စီတပ်တန်းကိုနောက်ထပ်6လထပ်တိုးလိုက်ပါတယ်2021ဖေဖော်ဝါရီလ1ရက်နေ့မှာအတိုင်းပြည်အာဏာသိမ်းယူပြီးနောက်ဗိုလ်ချုပ်မူကြီးမြောင်လိုင်ဦးဆောင်သောစစ်တပ်ကစစ်ဗိုလ်ချုပ်ဟောင်းများစိတ်ကြိုက်ရေးဆွဲထားသည့်2008ဖွဲ့စည်းပုံခြေကံဥပဒေအားဖြင့်အာဏာလက်မလွတ်ရေးတစ်ချိန်ပြီးတစ်ချိန်တက်တန်းတိုးနေခြင်းဖြစ်ပါသည်ဖွဲ့စည်းပုံခြေကံဥပဒေရရေးပေါ်ကာလကိုနှစ်နှစ်ထိသာတတ်မှတ်နိုင်တော်လဲတိုင်းပြည်တွင်တာမန်မဟုတ်သောအခြေအနေဖြစ်ပေါ်နေသည့်ဆိုကယခုနှစ်ဇန်နဝါရီလ31ရက်မှာ6လတက်တန်းတိုးခဲ့သောစစ်ကောင်စီကနောက်ထပ်အကြောင်းပြချက်များဖြင့်တက်တန်းထပ်တိုးလိုက်ခြင်းဖြစ်ပါသည်အရေးပေါ်ကာလတက်တန်းတိုးရန်အတွက်အာဏာသိမ်းကောင်ဆောင်ကရှေ့လျားထွေပြားစွာအကြောင်းပြခဲ့ရ၌အကြမ်းဖက်တိုက်ဖျက်မှုများညှော့နယ်လာသည်ဆိုတော့လဲအကြမ်းဖက်တိုက်ခိုက်ခံမှုများရှိနေဆဲဖြစ်သည်ဟုထည့်သွင်းပြောဆိုခဲ့ပါသည်။အာဏာသိမ်းပြီး6လကြာ2021ဩဂုတ်လ1ရက်ကမိတ်ကွန်၌စစ်ကောင်စီတက်တန်းနှင့်ပတ်သက်၍အာဏာသိမ်းကောင်ဆောင်ကအောက်ပါတိုင်းပြောဆိုခဲ့မှုရယ်။အရေးပေါ်ကာလဆိုတာကန့်သက်ရှိရတဲ့နှစ်အတွင်းမှာတာဝန်တွေပြင်းပြဆောင်ရွက်နိုင်ခြင်းမရှိသေးရင်နောက်ထပ်6လနှစ်ကြိမ်သာတိုးနိုင်တယ်။ပြင်ဥပဒေရရွေးကောက်ပွဲအတွက်ပြင်ဆင်ချိန်6လပေးပြီးဆောင်ရွက်ရမယ်ဒီကာလများကိုတွက်ကြည့်ရင်လုပ်ငန်းရအားလုံးက2023ခုနှစ်ဩဂုတ်လတွင်မှပြည့်စည်ရမယ်ဆိုတာပဲအမှန်တကယ်ရေးပေါ်ကာလတက်တန်နှစ်နှစ်ပြည့်ချိန်၌စစ်ကောင်းဆောင်ကရခင်ပြောဆိုချက်ကိုပမာမထားပဲဖွဲ့စည်းပုံခြေကံဥပဒေကိုမျက်နှာပြောင်တိုက်ဆန့်ကျင်လျက်တက်တန်တိုးခဲ့ရာဒုတိယအကြိမ်တိုင်ဖြစ်ခဲ့ပြီးဖြစ်ပါတယ်စစ်ကောင်စီကတရားဥပဒေစိုးမိုးရေးလုံးဝအလေးမထားဘဲဖွဲ့စည်းပုံခြေကံဥပဒေကိုပြောင်ပြောင်တင်းတင်းချိုးဖောက်ကာတက်တန်းတိုးခဲ့ခြင်းဖြစ်သည့်အမျိုးသားညီညွတ်ရေးဆိုရာ NUG တရားဝင်ဝင်ကြီးဦးသိန်းယူကမှတ်ချက်ပြုပါတယ်ဥပဒေနဲ့မညီဘူးသူတို့တောင်းနေတဲ့2008အခြေခံဥပဒေကိုလည်းချိုးဖောက်ရာရောက်တဲ့တတိယကြိမ်လည်းတိုးပြီးအခုစတုတ္ထကြိမ်လည်းထပ်တိုးတဲ့ဆိုတော့ဒီဥပဒေကြီးတစ်ခုလို့ကိုနိုင်သုံးလို့မရတော့ဘူးစေရာဒီလိုရက်ကထင်ရှားနေတယ်အာဏာသိမ်းစစ်ဘုချုပ်ကြီးများဥဆောင်ခဲ့တဲ့ယနေ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီစည်းဝေးမှာဒုသမရဦးမြင့်စွေဖြင့်ကာလရှည်ကြာလူမြင်ကွင်းမှာပြောက်ကွယ်နေသောအမျိုးသားဒီမိုကရေစီဖွဲ့ချုပ် LND ဒုတိယသမရဦးဟင်နီဘန်ထရူလည်းပထမအဆုံးချိန်တက်ရောက်ခဲ့သူကိုတွေ့ရပြီးစစ်ကောင်စီတပ်တန်းတိုးခြင်းကို၎င်းကထောက်ခံသည့်မြမတန်နေရုံမြင့်တန်ကြားမှတဆင်စစ်တပ်ကတရင်ထုတ်ပြန်ခဲ့ပါတယ်။သမရဦးမြင့်နဲ့ဒေါက်ဆန်စုကြည်တို့ကိုစစ်တပ်ကဖမ်းဆီးပြီး2021ခုနှစ်ဖေဖော်ဝါရီလ1ရက်မှာဒုသမရဦးမြင့်စွေနဲ့အာနာသိန်းဖို့ကြောက်ကြီးများဥဆောင်ပြုလုပ်သည့်ကာလွန်စည်းဝေး၌ဦးဟင်နီဘန်ထရီယူတယောက်ခဲ့ခြင်းမရှိပါထို့အတူ2022နှင့်2023ခုနှစ်တွင်ပြုလုပ်ခဲ့သောစစ်ကောင်စီတပ်တန်းတို့၏ကာလွန်စည်းဝေးများတွင်မတွေ့ခဲ့ရပေဦးဟင်နီဘန်ထရီယူမှကျန်းမာရေးကြောင့်ခွင့်ယူထားသည့်စစ်ကောင်စီကသတင်းထုတ်ပြန်ခဲ့မှုနဲ့2015ရွေးကောက်ပွဲမှာ LD ကိုစားပြုအမတ်အနေနဲ့အနိုင်ရပြီးနောက်သူတမတာဖြစ်လာခဲ့သူဦးဟင်နီဘန်ထရီယူကာလွန်စည်းဝေးတက်ခြင်းသည်အဖွဲ့အစည်းနှင့်မသက်ဆိုင်ပဲဥပဒေနှစ်သားဆိုင်သည့်အမျိုးသားညီညွတ်ရေးဆိုရာ NUG တရားရုံးဝင်ကြီးဦးသိန်းယူကမှတ်ချက်ပြုပါသည်ဥပဒေကိုတော့ဘယ်သူမှချိုးဖောက်လို့မရဘူးသူတက်တယ်ဆိုရင်အခြေခံဥပဒေကိုကျော်လွန်ပြီးရလုပ်တဲ့ကိစ္စဖြစ်တယ်တက်တယ်ဆိုရင်လည်းဂရုစိုက်စရာအလေးထားစရာမလိုဘူးဥပဒေချိုးဖောက်တာဖြစ်လို့သူ့ရဲ့လုပ်ရက်ကတရားဝင်မှုလို့ပြောချင်ပါတယ်ရှင်သတင်းကြောင်းရလေးကဒီလောက်ပါပဲရှင်နောက်ဆက်အောင်ပေးကြအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လက်ချက်မြေကြပါစေရှင်